တနာတော့နာ64နှစ်မြန်မာတက္ကသိုလ်1382ခုနှစ်ခရစ်နှစ်18ရက်6လ10ဇာတာပတိနေ့ရှမ်းကုန်းတိုင်းတကုံမြို့တည်တောင်ပိုင်းမြို့နယ်အမှတ်104ရက်ွက်ယူဝဝင်းချောင်းမဟုတ်ပတနာဓမ္မကြီးအတွင်သတင်းသုံးတော်မူကြကုန်သောဖျားမှုရှိသောတန်ဃာတော်ရှင်သူမြတ်တို့ဤသီလကုန်တမာတိကုန်ပညာကုန်တို့ကိုအာယုံပြု၍အာယုံစွန်နေစွန်နေစွန်အတွဲရည်မှန်းလျက်စက္ကလူတန်းပူဇော်ကြသည်အကအလုထိုင်တတော်ကောင်းများကတော့အလုထိုင်ကကိုမြင့်စောအလုထိုင်ကမှမအီမီစံမိသားစုအပေါင်းတတော်ကောင်းများမှစက္ကလူတန်းနဲ့အလိုတော်မင်္ဂလာဖြစ်ပါれယနေ့အလူရှင်အလူမမိသားစုတွေဟာယနေ့နေစွမ်းမျှတာမဟုတ်ပဲအခု COVID-19 ကမ္ဘာကယောဂါကြီးစိင်္ဂရေကနေစဉ်နေစဉ်ကိုပဲတရမပြတ်ဆိုသလိုစွန့်ခဲဝေဘောစဉ်တွေကိုအမြဲထာဝရစက္ကလူတန်းနေကြတယ်ထာဝရကုသိုလ်ရှင်နေဖြစ်ပါတယ်။နေစဉ်နေစဉ်ဟိုအမြဲတမ်းလူတန်းနေကြတယ်။အလူထာယကအလူထာယကမှမေတ္တာစုပေါင်းတော်ကောင်းများဖြစ်ကြပါတယ်။ဒါကြောင့်ယနေ့နေစွမ်းအတွက်ရီမန်လျက်စက္ကလူတန်းနဲ့ကုသိုလ်နေစဉ်နေစဉ်စွန့်ခဲဝေဘောစဉ်တို့ကိုမိမိတို့တက်ဆွမ်းသမျှလူတန်းနဲ့ကောင်းမှုကုသိုလ်တို့နဲ့ဆက်ဆက်ပြီးတော့အနုမောဒနာတရားလေးတူတူချင်းချင်းလူရင်းဟောပတ္တကံမသုတ်တံတရားတော်လို့မှတ်သားထားလိုက်ပါကံမသုတ်တံနဲ့ပတ္တကံမသုတ်တံမှတ်သားထားလိုက်ပါအဲ့တော့ပတ္တကံမသုတ်တံမှာမြတ်စွာဘုရားရှင်ကိုရိုမြတ်ကြီးကအပိုင်းနှစ်ပိုင်းခွဲခြားပြီးတော့ဟောကြားထားတာဖြစ်ပါတယ်ရခဲ့တဲ့တရားတွေကိုလည်းဟောတယ်ရလွယ်တဲ့တရားတွေကိုလည်းပဲဟောပြပေးထားပါတယ်ရခဲ့တဲ့တရားတွေကိုပထမဦးစွာဟောကြားပြီးတော့မှရလွယ်တဲ့တရားတွေကိုမြတ်စွာဘုရားရှင်ကိုရိုမြတ်ကြီးကဆက်ပြီးတော့ဟောပြထားတာဖြစ်တယ်ဒါကြောင့်ရှင်းဦးစွာရခဲ့တဲ့တရား၄ပါးရှိတယ်အဲ့ဒီ၄ပါးပါတယ်လေသိအောင်ကဲလိုက်ဆိုကြဥစ္စာစီးပွားชวีเยมยาศีลยาตัสสีวาเตลิยนโตกานัพพีลา4บายาเกสวาอุสสาสีปวาชวีเยมยาศีลยาตัสสีวาเตลิยนโตกาနဗီလာ၄ပါးရာကေစွာအလူတယကအလူတယကမှမိသားစုအပေါင်းတော်ကောင်းတို့နှင့်ဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကလောကမှာရာခဲ့တဲ့တရားကြီးအများကြီးရှိတယ်ဒီနေရာမှာတော့ရာခဲ့တဲ့တရား၄ပါးအဲ့ဒီ၄ပါးကဘာတွေလဲဆိုရင်နံပါတ်၁ကဥစ္စာစည်းပွားဓမ္မီယလတ္တာတရားသဖြင့်ရှားဖွေလို့ရရှိထားတဲ့စီးပွားဥစ္စာယရနာဆိုတာအလွန်ရခဲ့တယ်။ဓမ္မီယလတ္တာဘာလဲလဲ။ဓမ္မီယလတ္တာဆိုတာတရားသဖြင့်ယူယူတရားသဖြင့်ယူယူတန်းတန်းရှားဖွေလို့ရတဲ့စီစဉ်ဥစ္စာယရနာဆိုတာအလွန်အင်မတန်မှရခဲ့တယ်။အဲ့ဒါကိုဓမ္မီယလတ္တာကိုကယိုယိုသားသားကလေးနဲ့စီးပွားရှာတယ်အဲ့ဒီလိုယိုယိုသားသားနဲ့ကြိုးစားပြီးတော့ရှာဖွေလို့ရတဲ့ဥစ္စာကိုဓမ္မီယလတ္ထာအေးမိမိရဲ့စီးပွားရှာတဲ့နေရာမှာသူများရဲ့မျက်ရည်ပေါက်ကြီးငယ်တွေမပါဘူးသူများရဲ့တောကတွေမပါဘူးပရိဒေဝဒုက္ခဒေါမနတစရာတွေမပါဘူးယိုယိုတန်တန်ရှာဖွေလို့ရတဲ့တရားနဲ့လျော်ပြီးတော့ရတဲ့စီးပွားဥစ္စာဆိုတာအလွန်ရခဲ့တယ်အဲ့ဒါအလုံးအင်မတန်မှရခဲ့တယ်။အဲ့တော့စီစဉ်ဥစ္စာယရနာတွေနဲ့ပြည့်စုံဖို့ဆိုတာအလုံးအင်မတန်မှရခဲ့တယ်။ဒုတိယချွေယံများချွေယံများဆိုတာစီးပွားဥစ္စာယရနာတွေနဲ့ပြည့်စုံပြီဆိုရင်ဒ
တကကူမြင့်စောတို့တကမမအင်းပြီးဆန်းတို့မိသားစုတွေကစီးပွားဥစ္စာယရနာလေးနဲ့ပြည့်စုံလာရင်တို့အဖေတို့တို့အမေတို့တို့ဘွားတို့တို့အဖိုးတို့မြန်ရှိရင်ဘလောက်ကောင်းမလဲတို့ရဲ့အတိုင်းဝိုင်းနေဆွေတွေမျိုးတွေနဲ့ပျော်ပျော်ပါပါကြီးအခုချိန်မှာတို့စီးပွားဥစ္စာအဆင်ပြေတို့အချွေရံတွေအကျော်စောတွေနဲ့ပျော်ပျော်ပါပါရှိရင်ဘလောက်ကောင်းမလဲအဆန်လေးချမ်းသာလာတဲ့အခါမှာဇီဝဥစ္စာလေးဖြစ်လာဖြစ်ထွန်းလာတဲ့အခါမှာကိုယ့်ရဲ့ကြည်စုရှင်တွေကိုယ့်ရဲ့မိတ်ဆွေတွေနဲ့ဖြစ်စီအဲ့တော့တိုင်းတိုင်းဝန်းဝန်းအချွေရံတွေအကျော်စောတွေနဲ့ဖြစ်ရင်ဘလောက်ကောင်းမလဲလို့ဒုတိယဇီဝဥစ္စာယရနာတွေနဲ့ပြည့်စုံတာကပထမအချွေရံများတာကဒုတိယဇီဝဥစ္စာတွေနဲ့ပြည့်စုံတဲ့အခါမှာအချွေရံနေနဲ့ပြည့်စုံဖို့ရာအတွက်တောင်းတကြတယ်။ပထမဦးဆုံးကချမ်းသာဖို့စီဝဥစ္စာရင်းနဲ့ပြည့်စုံဖို့တောင်းတတယ်။အဲဒီလိုပြည့်စုံမြန်တော့စီဝဥစ္စာရတဲ့နိုင်နဲ့ပြည့်စုံနေတဲ့အခါမှာအေးတို့ယေရှုရှင်နေတို့ရဲ့ဆွေမျိုးတွေတငယ်ချင်းနေနဲ့ပျော်ပျော်ပါပါအချွေရံနေနဲ့နေရရင်ဘလောက်ကောင်းမလဲလို့တောင်းတတယ်။ဒါကြောင့်နဲ့အချွေရံများခြင်းဟာဒုတိယရခဲ့တဲ့တရားပထမရခဲ့တဲ့တရားကဥစ္စာစည်းပွားဒုတိယရခဲ့တဲ့တရားကချွေရံများပတ်စံချမ်းသာပြီးချွေရံလည်းများအောင်မှတချို့ပတ်စံသာချမ်းသာတာချွေရံမရှိဘူးဒါမရှိသမီးမရှိမျိုးမရှိအမွေဆက်ခံမဲ့ပုဂ္ဂိုလ်မရှိဒီလိုပုဂ္ဂိုလ်တွေကတပုံကြီးဒါကြောင့်ချွေရံလည်းပဲများဖို့လိုအပ်တယ်ပထမဥဆုံးပြည့်စုံရမယ့်ရခဲ့တဲ့တရားကဥစ္စာစည်းပွားဒုတိယကချွေရံများပစ္စည်းဥစ္စာတွေကလည်းချမ်းသာတယ်ပြည့်စုံတယ်အချွေရံနေလည်းများတယ်ဆိုလို့ရှိရင်နောက်နံပါတ်3အသက်ရှည်ဖို့လည်းလိုအပ်တယ်ပတ်စံလည်းချမ်းသာတယ်အချွေရံလည်းများတယ်ဆိုရင်အသက်ကလည်းရှည်အောင်မှတချို့ပတ်စံချမ်းသာရင်အသက်ကတိုတက်တယ်ပတ်စံချမ်းသာပြီးတော့အသက်တိုလိုက်တာဘုံနေကြီးပြီးတော့အသက်တိုလိုက်တာချမ်းသာပြီးတော့အသက်တိုလိုက်တာဒီလိုဖြစ်တတ်တယ်ဒါကြောင့်နံပါတ်1ရခဲ့တဲ့တရားကဥစ္စာစည်းဝါးနဲ့ပြည့်စုံမှုနံပါတ်2ရခဲ့တဲ့တရားကချွေရံအချွေရံတွေများဖို့နံပါတ်3ကျတော့ဥစ္စာစည်းဝါးလည်းပြည့်စုံအချွေရံတွေကလည်းများအသက်ကလည်းအသက်ရှည်ဖို့နံပါတ်3အနေအချင်းရခဲ့တယ်။လက်ဆန်းချမ်းသာပြီးချွေရံတွေလည်းများပြီးတော့အသက်ရှည်ဖို့လည်းလိုအပ်တယ်။အဲဒီလိုအသက်ရှည်တဲ့ဘဝပစ္စံဒီလေချမ်းသာတယ်အချွေရံဒီလေများတယ်အသက်လည်းရှည်တယ်ဆိုရင်တို့ကွယ်လွန်နေဆရောက်သွားရင်နတ်ပြည်ရောက်ရင်ကောင်းမှာပဲလို့ကွယ်လွန်နေဆရောက်သွားတဲ့အခါမှာနတ်ပြည်ရောက်ဖို့ဆိုတာလေအလုံးအင်မတန်မှရခဲ့တယ်ရခဲ့တဲ့တရားကအလုံးဘယ်နှပါးလဲဆိုရင်၄ပါးနံပါတ်၁ကဘာလဲလဲဥစ္စာစည်းပွားနံပါတ်၂ကချွေရံများနံပါတ်3ကရှီလျာသက်စီဝအသက်ရှိခြင်းပေါ့နံပါတ်5ကနတ်ပြည်လားနတ်ပြည်ရောက်ခြင်းဆိုတာအဲ့ဒီတရား4ပါးဟာအလွန်ရခဲ့တယ်နံပါတ်1ပထမဦးဆုံးရခဲ့ကစီပွားဥစ္စာချမ်းသာဖို့ရခဲ့တယ်လူနိုင်တန်နိုင်သာသနာပြုနိုင်တဲ့ဘဝရခဲ့တယ်ပဲဆန်ချမ်းသာပြန်တော့လည်းပဲအချွေရံတွေများဖို့ဆိုတာအလွန်ခဲရင်တယ်ပစ္စံဤလည်းချမ်းသာအချွေရံဤလည်းများဆိုရင်အသက်ရှိဖို့ဆိုတာရခဲ့တယ်။အေးအဲ့ဒီလိုအသက်ရှိပြီးတော့နောက်ဆုံးနတ်ပြည်ရောက်ဖို့ဆိုတာအလွန်အင်မတန်မှရခဲ့တယ်။ရခဲ့တဲ့တရား၄ပါးအဲ့ဒီရခဲ့တဲ့တရား၄ပါးနဲ့ပြည့်စုံအောင်နဲ့ရလွယ်တဲ့ရလွယ်ချောင်းရခဲ့တာတွေကိုရလွယ်ချောင်းတရားကလည်း၄ပါးရှိတယ်။တတ္တသီလစာကပညာတထာယေသီလယေစာကယေပညာယေတရာတရားတရာတရားဆိုတာကယရဏသုံးပါးရဲ့ဂုဏ်တွေကိုယုံကြည်တာယရဏသုံးပါးရဲ့ဂုဏ်တွေရဲ့အပေါ်မှာယုံကြည်တာကိုတရာတရားလို့ခေါ်တယ်။နောက်ကောင်းတာလုပ်ရင်ဘာကျိုးရမလဲ။ကောင်းကျိုးရမယ်။မကောင်းတာလုပ်ရင်မကောင်းကျိုးရမယ်။အေးတို့အခုလိုကတ်ယောဂါကြီးတို့တွင်မှာကောင်းမှုကုသိုလ်လုပ်ရမယ်။ကောင်းမှုကုသိုလ်ကြီးအဲ့တော့ဒီလိုမျိုးကြုံလာခဲ့တယ်အကောင်းမှုကုသိုလ်တွေလုပ်ရမယ်ဆိုပြီးတော့ဒကမာကြီးမာယီမိဆန်ကပြည့်ပြည့်ပြီးတော့စွန်လေးလာလာကတ်တယ်စွန်ဟင်းလေးလာလာပုတ်တယ်အ
အဲ့ဒီလိုလာလာပြီးတော့လှူတယ်တန်းတယ်သာသနာပြုတယ်ဆိုတာတရားတရားနဲ့မပြည့်စုံလို့လားပြည့်စုံလို့လားအဲ့ဒီလိုတရားတရားနဲ့လှူတယ်ဆိုတာမကောင်းတာလားကောင်းတာလားအဲ့ဒီကောင်းတဲ့အလုပ်လုပ်ရင်ဘာကျိုးရမလဲကောင်းတဲ့အကျိုးရမယ်တဲ့အဲ့ဒီလိုကောင်းမှုကုသိုလ်တွေလုပ်လို့ဒကမာကြီးတွေဒကာကြီးတွေအားလုံးအခုလိုလှူနိုင်တန်းနိုင်သာသနာပြုနိုင်တဲ့ဘဝရတာအဲ့တော့ဖျားနဲ့ဤတရားနဲ့ဤတန်ခါနဲ့ဤယရနာသုံးပါးနဲ့ဤခွင့်ရတာကအဲ့ဒါကောင်းကျိုးအတိတ်တုန်းကကောင်းချောင်းနေလုပ်ခဲ့လို့အခုကောင်းကျိုးရတာအခုကောင်းချောင်းနေထပ်လို့ရင်နောင်လဲကောင်းကျိုးတွေထပ်ရအောင်မှာပဲလို့ယုံကြည်တာကိုသရတရားလို့ခေါ်တယ်မကောင်းတာလို့ရင်မကောင်းကျိုးရမယ်လို့ယုံကြည်ပြီးတော့မကောင်းမှုတွေကရှောင်နေအဲ့ဒါသရတရားပဲမကောင်းတာတော့တို့လုံးလို့မဖြစ်ဘူးဟိမကောင်းကျိုးရမှာမကောင်းကျိုးရတို့မလိုချင်ဘူးမကောင်းကျိုးရတော့မယူရဲပါဘူးဆိုပြီးတော့တဲ့မကောင်းကျိုးရမှာကိုယုံကြည်သည့်အတွက်ကြောင့်မကောင်းမှုတွေကရှောင်ကြည်ရှောင်ကျင်တာအဲ့တော့ကောင်းတာလို့ရင်ကောင်းကျိုးရမယ်လို့ယုံကြည်တယ်မကောင်းတာလို့ရင်မကောင်းကျိုးရမယ်လို့ယုံကြည်တယ်အဲ့ဒီလိုယုံကြည်တာကိုတရားတရားလို့ခေါ်တယ်အဲ့ဒီတရားတရားဟာစောစောကရခဲတာတွေကိုရလွယ်ချောင်းပဲတဒ္ဓါသီလသီလဆိုတာကကိုကျင့်တရားအဲ့တော့ကိုကျင့်တရားလို့ခေါ်တဲ့၅ပါးသီလလုံးချုံအောင်နဲ့မကြိုးစားရမှလားကြိုးစားမှလားကိုကျင့်တရားကောင်းရင်လည်းပဲရခဲတဲ့တရားတွေကိုရလွယ်စေနိုင်တယ်တရားတရားကောင်းရင်လည်းရလွယ်စေနိုင်တယ်ကိုကျင့်တရားကောင်းရင်လည်းရလွယ်စေနိုင်တယ်စာကစာကဆိုတာကတော့စွန်ကျဲပီကန်လူတဲ့နဲ့အခုရှင်ဝဝင်းကျောင်းလိုက်ကြီးမှနေစွန်းစာတီတို့ကိုစက္ကလူရန်နေနဝကမ္မဓမ္မဘူဆာအတွက်ရည်မှန်းပြီးတော့လူရန်ညလူရန်ညရေနေစဉ်နေစဉ်လည်းပဲတန်ဃာတော်ရှင်သူမြတ်တီရှိသည်မြတ်အားလုံးအတွက်စွန့်ဟင်းများလာရောက်ပြီးတော့စက္ကလူရန်နေအဲဒီလိုစက္ကပြီးတော့လူရန်ညတာပူဇော်ကြတာကိုစာကလို့ခေါ်တယ်စွန့်ကျင်ပေးကန်လူရန်တာစာကပညာပညာဆိုတာကအသိပညာအဲ့ဒီလိုကောင်းချောင်းနေလို့မှကောင်းကျိုးတွေရမယ်မကောင်းချောင်းနေလို့ရင်မကောင်းကျိုးတွေရမယ်လို့အကြောင်းနဲ့အကျိုးအကောင်းနဲ့အဆိုးကိုခွဲခြားဆုံးဖြတ်နိုင်တာပညာပဲကောင်းချောင်းလို့ရင်ဘာကျိုးရမလဲကောင်းကျိုးရမယ်မကောင်းချောင်းလို့တဲ့လူတွေကတော့မကောင်းကျိုးရမယ်လို့အကြောင်းအကျိုးအကောင်းဆိုးကိုခွဲခြားနားလေတာကိုဘာလို့ခေါ်လဲပညာလို့ခေါ်တယ်ယုံကြည်တာကတရားတရားကိုကျင့်တရားလို့ခေါ်တဲ့သီလတရားစွန်ကျဲပေးကံလူတန်းခြင်းလို့ခေါ်တဲ့သာကတရားအကြောင်းအကျိုးအကောင်းဆိုးကိုခွဲခြားနားလည်နိုင်တဲ့ပညာတရားတထာယေသီလယေသာကယေပညာယေအာလုံးဘယ်နှပါလဲ၄ပါးရှိတယ်တထာသီလသာကပညာဤ၄ပါးမှတ်ပါရကြောင်းဒီအဲ့ဒီတရား၄ပါးနဲ့ပြည့်စုံရင်ရခဲတာတွေဟာရလွယ်သွားနိုင်တယ်။ယုံကြည်ချက်ရှိတဲ့ပုဂ္ဂိုလ်တွေဟာမိမိတို့အသက်လည်းရှိတယ်၊ကျန်လည်းကျန်ပါတယ်၊ကျန်မာမှုတွေလည်းရရှိနိုင်တယ်၊ချမ်းသာမှုတွေလည်းရရှိနိုင်တယ်၊အစစရာပြည့်စုံနိုင်တယ်၊ယုံကြည်ချက်ရှိရင်ပြည့်စုံတယ်။ကိုယ်ကျင့်တရားကောင်းရင်လည်းပြည့်စုံနိုင်တယ်။လူရန်ပေကံစွန်ကျဲခြင်းလို့ခေါ်တဲ့အဲ့ဒီလိုစေတနာတွေကောင်းရင်လည်းဘောကပြည့်စုံတယ်စေတနာကောင်းရင်ကံကောင်းတယ်စေတနာညံ့ရင်ကံညံ့တယ်စေတနာဆိုးရင်ကံဆိုးတယ်တဲ့အဲ့တော့ကံကောင်းခြင်းရင်ဘာကောင်းရမလဲစေတနာကောင်းရမယ်အဲ့လိုမှမဟုတ်ဘဲနဲ့စေတနာညံ့ရင်တော့ဘာညံ့တတ်တယ်ကံညံ့တတ်တယ်စေတနာကောင်းရင်တော့ကံကောင်းတတ်တယ်တဲ့အေးအဲ့တော့အခုလူရှင်လုံမမေတ္တာစုရိစေရနာကောင်းတော့လူကြတန်းညသာသနာပြုကြအဲ့လိုလူကြတန်းညသာသနာပြုကြတော့ရက်ွက်ထဲကလည်းကိုယ်ကိုယ်လေးစားတယ်တံပိုးထားတယ်ကိုယ့်ရဲ့တရားတရားကိုနားလေတယ်ဆိုတော့လူချစ်လူခင်ပေါများခြင်းစသည်ဖြင့်ကံကောင်းတယ်တဲ့တရားတရားနဲ့ပြည့်စုံနေအတွက်ကိုကြီးမဲ့ပုဂ္ဂိုလ်ဆောင်းဆောင်မဲ့ပုဂ္ဂိုလ်တွေအလိုလိုပေါ်လာတတ်တယ်စေရနာကောင်းလို့ကံကောင်းညတာအေးအဲ့တော့အခုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားထားတဲ့ဒီတုတ်တန်ဟာရခဲတဲ့တရားကလည်း၄ပါးအဲ့ဒီရခဲတဲ့တရားတွေကိုရလွယ်စေနိုင်တာကလည်းပဲ၄ပါးပဲတဲ့အဲ့ဒီတရားတွေကိုဟောကြားတော်မူခဲ့တဲ့တုတ်တန်ကိုပတ္တကမ္မတုတ်တန်လို့ခေါ်ပါတယ်။ဘာတုတ်တန်နဲ့လဲ။ပတ္တကမ္မတုတ်တန်မှာရခဲတဲ့တရားဘယ်နှပါးလဲ
4ပါးရှိတယ်။စီဝါဥစာရီနဲ့ပြည့်စုံဖို့ဆိုတာလွန်ရခဲ့တယ်။အဲတော့အသက်ရှိဖို့ဆိုတာလည်းပဲရခဲ့တယ်။ချွေရံနေများဖို့နတ်ပြည်ရောက်ဖို့ဆိုတာရခဲ့တယ်။အဲ့ဒီရခဲ့တာတွေအားလုံးကိုရလွယ်စေခြင်းနဲ့ဆိုရင်နံပါတ်1ယုံကြည်မှုရှိရမယ်။နံပါတ်2ကိုခြင်းတရားကောင်းရမယ်။နံပါတ်3စေတနာကောင်းရမယ်။နံပါတ်4အသိပညာရှိရမယ်။အဲ့ဒီတရား၄ပါးနဲ့ပြည့်စုံရင်စောစောကပြောခဲ့တဲ့ရခဲ့တဲ့တရားတွေအားလုံးဟာရလွယ်စေနိုင်တယ်ရရှိစေနိုင်တယ်တဲ့စီဝါဥစာရည်နဲ့ပြည့်စုံနိုင်တယ်ချွေရံနေလည်းများတယ်များနိုင်တယ်အသက်လည်းရှည်နိုင်တယ်နောက်ဆုံးကွယ်လွန်သွားရင်တော့နတ်ပြည်ရောက်သွားနိုင်တယ်တဲ့အဲ့ဒါစောစောကတရားတရားစတဲ့ဒီတရားတွေနဲ့ပြည့်စုံမှာအခုအလုဒ္ဒါယကကိုမြင့်စောအလုဒ္ဒါယိကမမယိမိဆန်တို့မိသားစုတွေဟာရှိဝဝင်းကျောင်းတိုင်ကြီးမှာဆွမ်းငံမကြွတဲ့အချိန်ကစပြီးတော့နေစဉ်နေစဉ်နေဆွမ်းနေလာလာပြီးတော့နေစဉ်နေစဉ်ဆွမ်းနိုင်ရင်တည်းမြတန်ခါကုန်ကိုရည်မှန်းပြီးတော့ပနဝိုင်းမဲ့ရှိရှိလာပြီးတော့စက္ကပ်လှူဒန်းကြတယ်ဆိုတာတရားတရားနဲ့မပြည့်စုံလို့လားပြည့်စုံလို့လားပြည့်စုံလို့အဲ့တော့သီလတရားနဲ့လည်းပဲမိမိတို့ကိုကျင့်တရားလို့ခေါ်တဲ့သီလကိုလည်းမြတ်လို့တယ်အဲ့တော့သာကစေတနာတွေလည်းမကောင်းကြလို့လားကောင်းကြလို့လား